Manchester City တဲ့နောက်ခံလူ Benjamin Mandi အချဆိုင်နေမြေကန်ဒူးစရိုက်နေနေရေးအဖွဲကအတမပြူးခြင်းမှုလေးမှုနဲ့လိမ်ပိုင်းဆိုင်ရာစော်ကားမှုတမှုတို့နဲ့ဆွဲချက်တင်လိုက်သော CNN သတင်းရတည်ရပါတယ်။တရားစွဲဆိုရေးအဖွဲအစည်းတစ်ခုဖြစ်တဲ့ CPS ရဲ့ဆွဲချက်တင်ရေးအဖွဲက เบเจมินแมนดีအပေါ်အင်္ဂလိပ်အနောက်မြောက်ပိုင်းချက်ဆိုင်ဒေတာမှာ2020ပြည့်နှစ်အောက်တိုဘာလမှာ2021ခုနှစ်အောက်တိုဘာလအထိကြာကာလမှာအသက်60နှစ်အထိုင်ကြားသူ3ဦးနဲ့ဆက်ဆက်ပြီးလကားကျူးလွန်ခဲ့တဲ့အမှု၄ခုကိုလည်းဆွဲချက်တင်လိုက်ခြင်းပဲဖြစ်ပါတယ်။မန်ဒီအားလက်တလောမှာရဲအချုပ်ဖြင့်ထားရှိပြီးအောက်တိုဘာ29ရက်နေ့မှာ Chester Magistrates တရားရုံးမှာရုံးထုတ်ဆစ်ဆေးမိဖြစ်ကြောင်း CPS ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ မန်ဒီအားမိမိတို့အသင်းထဲမှာပါဝင်လှှရှားကစား권အားအမှုဆောင်ဆန်းစစ်စစ်ဆေးနေခြင်းအတွင်ဆိုင်းငံ့ထားလိုက်ကြောင်းမန်စီးတီးကလပ်အသင်းရဲ့ဝက်ဘ်ဆိုက်မှာကြေညာထားပါတယ်။ဒီကိစ္စဟာတရားဥပဒေလုပ်ငန်းစဉ်တစ်ခုအရာဖြစ်တဲ့အတွက်လုပ်ငန်းစဉ်မပြီးမချင်းအသင်းကနောက်ထပ်သဘောထားမချက်ပေးဖို့မဖြစ်နိုင်ဘူးလို့ကြေညာချက်ထဲမှာဖော်ပြထားပါတယ်။